မင်္ဂလာပါဗျာပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခန်းအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့မြို့သားညီရေးဆွေးရနိုင်ငံချင်းဝန်ကြီးဒေါ်စင်မောင်ဖြစ်ပါတယ်ဆွေးနွေးမဲ့အကြောင်းအရာတော့လစ်သူဗီးယားနိုင်ငံခီးစဉ်ပါပဲဘောနော်နိုင်ငံတကာဆက်ဆံရေးအခြေအနေပြီးတော့အခုကျွန်တော်2029စစ်ဆေးပေါ့အမြင်သဘောထားနဲ့လက်ရှိနိုင်ငံရေးအခြေအနေပေါ့အမြင်တွေပေါ့ဆွေးနွေးသဘောဖြစ်ပါတယ်ဗျာဆိုတော့မင်္ဂလာဗျာဒေါ်စင်မောင်ဟုတ်ကဲ့မင်္ဂလာပါအခုဟုတ်ကဲ့ဆိုတော့ကျွန်တော်သတင်းမှတ်တွေ့တာဒေါ်စင်မောင်နဲ့အတူပေါ့နော်နော်မေဦးလည်းပါတယ်နည်းကျွန်တော်တိုင်းရင်းသားကိုယ်စားလှယ်တွေပါတဲ့အဖွဲ့ကနိုဝင်ဘာ9ရက်နေ့ကလေတူရီးယားနိုင်ငံကိုတွားပြီးတော့လွှတ်တော်မှတ်တင်တဲ့ဆွေးနွေးတာကျွန်တော်တွေ့ရတယ်ဗျ။ဆိုတော့အဲ့ဒီခီးစဉ်ကြောင့်အရင်ပြောပြပေးပါဦး။ဟုတ်ကဲ့ဟိုဒီခီးစဉ်ကကျွန်မစီစဉ်ထားတာတော့တစ်နှစ်လောက်တော့ရှိပါပြီ။ဟိုလေတူရီးယားနိုင်ငံရဲ့ဝန်ကြီးဌာနကတတိယအကြိမ်မြောက်ပြုလုပ်တာပေါ့နော်။ဒီ future of democracy ဆိုပြီးတော့ globally ပေါ့လေဒီ democracy ရဲ့ချင်းချောက်ခံနေရတဲ့ကိစ္စရယ်အနာဂတ်ဒီမိုကရေစီကဘယ်လိုပုံစံမျိုးဖြစ်မလဲဆိုတဲ့ကိစ္စတွေကိုဆွေးနွေးကြတာပါ high level အဲဟို forum လို့ပြောလို့ရပါတယ်ကမ္ဘာကထာလောက်တာကတော့အဲလစ်သူနီးယားနိုင်ငံသားရဲ့ဝန်ကြီးဌာနနဲ့အဲပေါ့နော်တခြား partners အဖွဲ့အစည်းတွေပေါင်းပြီးတော့ပြုလုပ်ကြတာပါဆိုတော့ပြီးခဲ့တဲ့နှစ်ကလည်းဖိတ်ပါတယ်ပြီးခဲ့တဲ့နှစ်ကတော့ကျွန်မမတက်နိုင်လို့အော်ဒီနှစ်မှာတော့ကျွန်တော်တို့သွားပြီးတော့တက်ရောက်တာဖြစ်ပါတယ်တက်ရောက်ရင်းနဲ့မှအခုတပြိုင်တည်းထဲမှာပဲအဲကျမတို့ဒီမမိတ်တိုင်းသားတွေဟိုလည်းပဲပေါ့နော်ဒါဖိတ်ကြားပြီးတော့တက်ရောက်လာနိုင်တဲ့အဲဆက်တွေ့ပြီးတော့တက်ရောက်လာနိုင်တဲ့ဒီဟိုပေါ့ဒီအဖွဲ့အစည်းကကိုယ်စားလှယ်တွေလုပ်ပြီးတော့အဲ့ဒီမှာကျမတို့သွားပြီးတော့အတူတွေ့ဆုံကြတာဖြစ်ပါတယ်ဟုတ်ကဲ့ so body two လောက်ပါခင်ဗျာအဲ့တော့ဘယ်ဆိုတာရလာဟုတ်ကဲ့ဒီအဆက်ဆက်တော့ရှိပါတယ်ဒါကျမတို့ဒီခီးစဉ်မတိုင်ခင်မှာလည်းပဲprag appeal ဆိုပြီးတော့ကျွန်တော်တို့ပေါ့နော်ဒီ prag မှာ praha မှာပြုလုပ်တဲ့ foreign 2000စီဝေးတက်ရောက်နေရင်လည်းကျွန်တော်တို့တချို့မဟာမိတ်တွေနဲ့ပေါ့လေအဲနိုင်ငံတကာကိုဘယ်လိုအတူတူ message ပေးကြမလဲသူတို့ပြန်ကို EU ဘက်ကိုသွားရင်လည်း EU ဘက်ကိုကျွန်တော်တို့ဒီဒေါ်လာရင်းမှာပါဝင်နေကြတဲ့သူတွေရဲ့ NUG တခုတည်းနဲ့မဟုတ်ဖဲနဲ့ပေါ့လေ NUG ရဲ့ပြောတဲ့စကားအထူးအတူဒီမဟာမိတ်တွေနောက်တွေ့ဦးဒေါ်လာရင်းမှာရှိနေတဲ့ stakeholder တွေရဲ့အတန်တွေကိုကျမတို့ကိုစားပြုပြီးတော့ဘလို့ unify ဖြစ်တဲ့အတန်ကိုထုတ်ကြမလဲပေါ့ဆိုတော့ဒါမျိုးကကျမတို့ဂျာထဲမှာဆွေးနွေးနေခဲ့တာကြာပါပြီဆိုတော့ဟိုတချို့ကျမတို့ရဲ့တချို့မဟာမိတ်တွေအတက်ကြွလှူရှားတဲ့သူတွေအဖွဲ့အစည်းတွေအချင်းချင်းတွေအရရကြောင်းမှုလို့ပေါ့လေလူကိုယ်တိုင် visibility မပြနိုင်တာမျိုးတွေရှိတယ်အဲ့ဒီအခါမျိုးတွေကြာရင်လည်းပဲကျမတို့ခုန NUG အနေနဲ့ကဒီအားလုံးရဲ့အတန်ကိုဘလို့ကိုစားပြုနိုင်မလဲဆိုတာကျမတို့ဂျာထဲမှာအဆွေနွေနေခဲ့ကြတဲ့ process တခုရှိခဲ့ပါတယ်ပုံမှန်လဲတွေ့ဆုံနေတာရှိပါတယ်အကြောင်းအရာလိုက်ပေါ့နော်ဆိုတော့ဒီအပေါ်မှာအခြေခံပြီးဆွေးနွေးခဲ့ကြတော့ဘာထူးခြားလဲဆိုရင်တော့ဒီလိုမျိုးခရီးစဉ်တွေကဒါကဟိုနိုင်ငံသားရေးဆိုလို့နိုင်ငံသားရေးတက်ပြင်ပဆက်ဆံရေးတက်တင်မဟုတ်ဘဲနဲ့ပြည်တွင်းနိုင်ငံရေးအခြေအနေဖြစ်ပေါ်ထွက်မှုတွေအဲကျမတို့တွေရဲ့ပေါ့နော်အစုပေါင်းပြီးတော့မျှော်မှန်းထားတဲ့ visioning ပေါ့လေအနာဂတ်နိုင်ငံတော်ကဘယ်လိုပုံစံမျိုးဖြစ်တယ်လဲဆိုတဲ့အပေါ်တွေမှာကျမတို့ကြီးပဲပြောတာမျိုးမဟုတ်ဘဲနဲ့ပေါ့နော်သက်ဆိုင်ရာ stakeholder တွေလည်းပါနိုင်သလောက်ပေါ့လေအဲ physically မပါနိုင်အောင်မအတန်နဲ့သဘောထားတွေကိုထင်ဟပ်နေနိုင်ဖို့ကျမတို့ကြီးပဲပြီးတော့ပြုလုပ်လာတဲ့ခရီးစဉ်တွေတော့တွေ့ဆုံမှုတွေဖြစ်တဲ့အတွက်တော့ဒါကတော့ထူးခြားတယ်လို့ဟိုပြောလို့ရပါတယ်တာမန်နိုင်ငံဂျာယီပုံမှန်အခြေအနေမှာရှိတဲ့အဲ formal အဲ့ဟိုတွေထက်စာလို့ရှိရင် formal လဲသွားတာတော့သွားတယ်ဒါပေမဲ့အဲ့ဒီသွားတဲ့လမ်းကြောင်းတွေထဲမှာကျမတို့တကယ်မြေပြင်ချင်းနေလူဒေါ်လာရဲ့အတန်ပြည်သူလူထုရဲ့အတန်အင်အားစုတွေရဲ့အတန်ကိုကျမတို့အတက်နိုင်ဆုံးကြည်ကြဲပြတ်ပြတ်ထင်ဟပ်နိုင်ဖို့လို့ရည်ရွယ်ပြီးတော့ဆောင်ရွက်တဲ့ခီးစဉ်တွေဖြစ်တဲ့အတွက်တော့ဒါအထူးကြောင်းမှုရှိတယ်လို့ပြောလို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုပြီးခဲ့တဲ့ရေပန်းရလဲပေါ့နော်ကျွန်တော်လူပေးဝင်ကြီးဦးအောင်မြင်းနဲ့ဦးစော်တဲ့ကိုယ်စားလှယ်ဖွဲ့ကနေဒါကိုသွားတာတွေ့ရတယ်အခုကတော့လူထုနေရာပေါ့တခြားရှိသေးလားပြဆိုလူကြီးနိုင်ငံချေလှုပ်ရှားမှုနဲ့ပတ်သက်ပြီးတော့တခြားဟုတ်ကဲ့အဲ့ဒါကတော့ဟိုနိုင်ငံသားရေးနိုင်ငံတကာ advocacy ပေါ့လေနိုင်ငံတကာ advocacy ဒီခီးစဉ်တွေကတော့ကျွန်တော်တို့နိုင်ငံသားရေးအနေနဲ့လည်းရှိတယ်အထို့တူခုနအထူးအဖြစ်တော့နိုင်ငံသားရေးနဲ့ပေါင်းဆက်ပြီးတော့ပေါ့နော်ဆက်ဆက်ဝန်ကြီးဌာနတွေအနေနဲ့လည်းပဲအကြောင်းအရာလိုက်တွေသွားပြီးတော့တွေးဆပြီးတော့ advocate လုပ်ကြတာရှိတယ်အကြောင်းအရာလိုက်သွားတယ်ဆိုပေမဲ့အားလုံးသိတဲ့အချိန်မှာတွေးပြီးဆိုတာနဲ့အဲလူခွင့်ရေးရပဲတော်ကျမ်းမာရေးပဲတော်ပေါ့နော်လူသားစာနာကပဲတော်အကုန်လုံးကတော့ဟိုကို့ area တကူလည်းမေးတာမျိုးမဟုတ်ဘဲနဲ့တော်လိုင်းရေးတစုံလုံးနိုင်ငံရေးအခြေအနေတစုံလုံးကိုအထူးသဖြင့်လူထုနဲ့တွေ့ကြတဲ့အခါမျိုးတွေမှာတန်တမန်နေနဲ့တွေ့ကြတဲ့အခါမျိုးတွေမှာမေးကြမြန်ကြတာရှိပါတယ်ဆိုတော့ဟိုပြောရမယ်ဆိုရင်
လာမယ့်ခီးစဉ်တွေကိုတော့ကြိုးပြောလို့မရဘူးပေါ့နော်ဒါပေမဲ့ကျမတို့ planning လုပ်နေတာရှိတယ်အခီးစဉ်တွေသွားတဲ့ခါမှာလည်းအဲဒီဒီသွားတဲ့သူတွေရဲ့လုံခြုံရေးအနေအထားလေးတွေရှိတော့ကျမတို့ခီးစဉ်ပြီးမှဒါမှမဟုတ်လည်းခီးစဉ်အတွင်းမှာစိတ်ချတဲ့အခြေအနေတခုရောက်မှာပေါ့နော်လမ်းခီးစိတ်ချတဲ့အခြေအနေတခုရောက်မှာသတင်းထုတ်ပြန်လေးတော့ရှိပါတယ်ပေါ့ဆိုတော့ဒါပေမဲ့ကျမတို့တောက်လျှောက်ဒီ advocacy ခီးစဉ်တွေရှိသွားပါမယ်လို့တော့ပြောလို့ရပါတယ်အကြံပြင်းတော့လေဟုတ်โอเคหมอจนเดี๋ยวไอ้คีซินนี่နိုင်ငံတကာဆက်ဆံရေးပို့အရှိတက်လာတယ်လို့ထင်ရတာပေါ့နော်ကျွန်တော်။နောက်ကျွန်တော်မေးချင်တာ UN ကလေဦးကျော်မိုးထွန်းရဲ့နေရာနဲ့ပတ်သက်ပြီးတော့ဆွေးနွေးရတာဘယ်လိုရှိလဲမသိဘူးများအခုဒီဇင်ဘာတော့မရောက်သေးဘူး။ဟုတ်ကဲ့ဟုတ်ကဲ့။အော်ဒီဇင်ဘာမရောက်သေးဘူး။အာဒီဟိုပေါ့လေကုလသမဂ္ဂထရီညီလာခံ high level week စီကတော့ပြီးခဲ့တဲ့ September ရက်ကပြီးသွားပြီပေါ့နော်။ဟောကျွန်တော်တို့လည်း New York ဟိုရောက်ခဲ့တာရှိပါတယ်။ဆိုတော့အခင်းချင်းနဲ့စက်တင်အရတော့ဒီ status ကိုအတိုင်းဆက်သွားဖို့များတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဟို credential အဲ comedy ရဲ့အမြဲတမ်းအဖွဲ့ဝင်နိုင်ငံတွေရဲ့ indication တွေကိုကြည့်ရတာရောနောက်ပြီးတော့ဥကြုံမိုးထွန်းကိုယ်တိုင်အခုဆက်လက်ပြီးတော့ပေါ့နော် UN မှာ engage လုပ်နေရတဲ့အနေအထားတွေအရရောတော့ဒီ status ကိုကဒီနှစ်လည်းဆက်ရှိနိုင်မယ်လို့ကျွန်တော်တို့ခန့်မှန်းလို့ရပါတယ်ရှင်ဟုတ်နောက်ကျွန်တော်မေးချင်တာကတလောဥပမာမြင်းတွေရဲ့ကနေဒါခီးစဉ်အခုဒေါ်စင်မော်ရဲ့ကနေဒါခီးစဉ်ပေါ့နော်ဆိုတော့နိုင်ငံတကာခီးစဉ်တွေသွားတဲ့ချိန်မှာအခုဟိုမြန်မာနိုင်ငံထဲမှာကျွန်တော်တိတ်တညာနှစ်ခုပေါ့နော်ညပိုင်းစစ်စင်ကြီးကတော်တော်လေးအောင်မြင်ပြီးတော့အလိုအယိုစိုက်နေတာပေါ့ဆိုတော့ဒီပုံမှာရောနိုင်ငံတကာကဘယ်လိုအယိုစိုက်မှုရှိလဲနောက်ကျွန်တော်မေးချင်တာဗျာကင်းယူကောဆော်တွေရောပြောတာဆိုနိုင်ငံတကာအရင်ကဗျာ6လ8လလို့ပေါ့6လတနည်းဆိုစစ်ကောင်စီရောပဲပြန်နိုင်သွားမယ်လို့ထင်ထားကြတာပေါ့ဒါပေမဲ့အခုကတော့အဲ့လိုမဟုတ်တော့အချိန်တွေကပြောင်းသွားပြီးနိုင်ငံတကာအမြင်တော့ပြောင်းသွားနိုင်တယ်လို့အဲ့လိုပြောတယ်ဗျဆိုတော့ကျွန်တော်အဲ့ဟိုနိုင်ငံတကာတုံ့ပြန်မှုစိတ်ဝင်စားမှုသိချင်ပါဟုတ်ကဲ့တကယ်ပြောရလို့ရှိရင်တော့နိုင်ငံတကာကခံမှန်းတာတွေကကျွန်တော်တို့အခုသဖြင့်ဒီຫນွေဥတော်လိုင်းအိမ်မှာတော်တော်လွဲပါတယ်ပေါ့နော်မလွဲတယ်လို့ပြောလို့ရတယ်ဟိုကျွန်မအတွေ့အကြုံရဆိုရင်စစ်ကောင်စီကအာဏာစသိမ်းတဲ့နေ့ကစလို့အဲနောက်ဟိုဝိကြေတန်းကြေသဘောမျိုးကန့်ကွက်ခဲ့ကြတာတွေရှိပါတယ်ကြေညာချက်တွေလည်းထုတ်ခဲ့ကြတယ်အာဏာသိမ်းတာကိုလက်မခံဘူး principle အရဒါပေမဲ့ຫນွေဥတော်လိုင်းရေးတစုံလုံးကျွန်တော်တို့မြန်မာပြည်သူလူထုရဲ့ဒီလွတ်လပ်မှုနဲ့ဒီမိုကရေစီအရေးအတွက်ပေါ့နော်ဟိုဘယ်လိုပြောမလဲပြင်းထန်တဲ့စိတ်ဆန္ဒတွေကိုရောသူတို့ကောင်းကောင်းမထင်ဟနိုင်ဘူးလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဒီ3နှစ်လောက်နေပါရှိလာတဲ့အချိန်မှာပေါ့နော်ပြီးတော့ခုနဆရာ page ဖွဲ့တဲ့ NUCC ဖြစ်တယ် NUG ဖြစ်လာတယ်ပေါ့နော်ဆိုတော့ဒီအပေါ်နဲ့ဒီအင်အားစုတွေ diverse အားဖြစ်တဲ့ဂျားတွေမှာလည်းပဲသူတို့မစူးစီးကြဘူးမညီညွတ်ကြဘူးအတိုက်ခံတွေကတယောက်တစ်ပေါက်ဖြစ်နေကြတယ်ပေါ့နော်ဒါကြောင့်တစုတစည်းသေးသောရှိတဲ့စုစုစည်းစည်းရှိတဲ့အဖွဲ့အစည်းကစစ်တပ်ပဲဖြစ်တယ်ဒါကြောင့်စစ်တပ်ကပဲပြန်နိုင်သွားမယ်ပေါ့လေဆိုတော့ assumption တွေရှိတယ်ဆိုတော့အဲ့ဒီစိန်ခေါ်မှုတွေကိုကျွန်တော်တို့တွေကအခက်အခဲတွေကြားကနေတော်တော်လေးကြော်သွားနိုင်ခဲ့တယ်လို့ကျွန်တော်တို့မြင်တယ်နိုင်ငံရေးအင်အားစုတွေအနေနဲ့လည်းပဲငင်းခုန်မှုတွေဆွေးနွေးမှုတွေသဘောမတူညီမှုတွေနိုင်ငံရေးရင်းချက်မှုတွေလိုအပ်နေသေးတာမှန်ပေမဲ့ဒီຫນွေဥတော်လိုင်းအရာတစုံတရာအတိုင်းအတာတစ်ခုထိတော့ကျွန်တော်တို့တွေအချင်းချင်းကြားရဲမှာပေါ့နော်ငင်းခုန်ရင်ဆွေးနွေးရင်းနဲ့ကပဲအဲနိုင်ငံရေး delay အစ်စ်တစ်ခုပေါ့လေ political culture အစ်စ်တစ်ခုကိုတော့ကျွန်တော်တို့အခြေချလိုက်နိုင်ပြီလို့ကျွန်တော်တို့ပြောလို့ရတယ်နောက်ပြည်သူလူထုရဲ့ resilient ဖြစ်မှုဒီတော်လှန်ရေးကခုနပြောသလိုပဲအဲနိုင်ငံတော်တော်များများလည်းဟိုပါဇက်နယ်ပဲထောက်ခံကြတာပေါ့လေပြောရမယ်ဆိုလို့ရှိရင်တော့မထောက်ခံလိုက်ဘူးမဖြစ်ရအောင်လို့ပြောကြပါမယ်တကယ်စိတ်ရောကိုယ်ပါဥပမာ Ukraine တို့လိုအခု Israel နဲ့ Palestine ဖြစ်နေသလိုဒီလိုကြီး seriously မရှိဘူးပေါ့နော်ပုံမှန်လေးလေးပြောရလို့ရှိရင်ပထဝီနေသားကြောင့်လည်းပါတာပေါ့ဆိုတော့အဲ့ဒါကိုပဲကျွန်တော်တို့ကြော်ထွားနိုင်ခဲ့ပြီလို့မြင်တယ်ဒါကတော့ဒီနေရာမှာကျွန်မပြည်သူလူထုကိုကျေးဇူးတင်ရမှာဖြစ်တယ်ဒါဟာကျွန်တော်တို့တတိုင်းတပီလုံးမှာမိတင်းနေထိုင်ကြတဲ့เนาะဒီတိုင်းသားလူမျိုးစုအားလုံးအရွယ်ပေါင်းစုံမျိုးဆက်ပေါင်းစုံရဲ့ပြင်းပြတဲ့စင်တာတွေနဲ့ commitment ကြောင့်သာလေဒီအခြေအနေထိရောက်လာတယ်လို့မြင်တယ်အဲ့တော့ဒီအခြေအနေကို realize ဖြစ်အောင်ကိုအခုကျွန်တော်တို့ဒီခီးစဉ်တွေမှာပြောပြနေကြရတာဖြစ်တယ်အဲ့နောက်ပြီးတော့ခုနပြောသလိုနောက်ဆုံးမြောက်ပိုင်းညီနောင်အောင်သုံးဖွဲ့ရဲ့ပေါ့နော်။တကယ်ဒီ2029ဟိုစစ်စင်ရေးစီမံချက်ကြောင့်ဖြစ်လာတဲ့ဟာတွေကိုတို့ဒီကာလမှာမသိသေးဘူး။ကျွန်တော်တို့သွားနေရင်းနဲ့တခါကြတော့ကျွန်တော်တို့ဓာတ်တွေပြောပြနိုင်ခဲ့တယ်။ပြောပြနိုင်တဲ့အခါမှာတို့လုံးဝ shock ရတယ်ပေါ့နော်။ဆိုတော့ဒါကိုကျွန်တော်တို့ secondary လုပ်သွားဖို့လို့ပါတယ်။ကျွန်တော်တို့ဒီတိုင်းသားတွေနဲ့ကျွန်တော်တို့ဒီ federal democracy အင်အားစုတွေဂျားတွေကစူးစီးညီညွတ်တဲ့အတန်းစူးစီးညီညွတ်မှုရှင်းလင်းပြတ်သားတဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုပေါ်မှာထားရှိတဲ့အမြင်တွေဒါတွေကိုကျွန်တော်တို့ကြည်ကြည်လေးလေးစူးစီးလာနိုင်တာနဲ့အမြနိုင်ငံတကာကိုဝတိထပ်ပို့ပြီးတော့ကျွန်တော်တို့စီးရုံးနိုင်လိမ့်မယ်ဆိုတာတော့အသေးချာပဲဖြစ်ပါတယ်လို့ကျွန်မအနေနဲ့မြင်ပါတယ်ရှင်ဟုတ်
တော့အဲ့ဒီတည်တညာနှစ်ခွန်ဆစ်စင်ရေးပုံမှာဗျတော်စင်မှာဘယ်လိုများမြင်လဲဟုတ်တကယ်ကကြတော့လေအဲဒီမဟာမိတ်တွေကထုတ်ဖော်ပြောဆိုတာတော့ပိုကောင်းတာပေါ့နော်ဒါပေမဲ့ဒီလိုမျိုးကြီးမားတဲ့ဆစ်စင်ရေးတွေဟာစီးရဲသဘောတဘာဝအရာတော့ဟိုအရင်ဆုံးသတင်းမထွက်ဘဲနဲ့ဖြစ်ကြတာများပါတယ်ဒါကမ္ဘာဆစ်စင်ရေးတွေမှာကျင်းလေဒီနိနာတွေအတိုင်းပါပဲအဲ့တော့ဒီ13နှစ်ခွန်ဆစ်စင်ရေးဟာအဲကျမတို့ချိတ်ဆက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ကျမတို့ပြီးခဲ့တဲ့နှစ်ကအားလုံးသတိထားမိကြပါလိမ့်မယ်ကျမတို့ one year plan ဆိုပြီးတော့ကျမတို့မိတ်ဆက်ခဲ့တာရှိပါတယ်မျိုးသားညီညွတ်ရေးအစိုးရအနေနဲ့ရောဆိုတော့အစိုးရတဲ့အနေနဲ့တော့ဒါဘယ်ချိန်မှာဘာလုပ်မလဲဘယ်ချိန်မှာဘာလုပ်မလဲဆိုတော့ planning လုပ်ရတာပေါ့နော်ဒီတစ်နှစ်အတွင်းမှာကျမတို့ဘယ်လောက်ရည်မှန်းနဲ့ဘာလုပ်မလဲဆိုတော့ planning ရေးဆွဲခဲ့ကြတယ်အဲ့တော့ရေးဆွဲတဲ့အခါမှာကျမတို့ကြီးပဲလုပ်လို့မရအောင်ရေးဆွဲတာကတော့အစိုးရအနေနဲ့ initiative view ရမယ်လုပ်ရမယ်ပေါ့နော်ဒါပေမဲ့ဒီစီမံချက်တွေကိုအကောင့်ထည့်ဖော်တဲ့အခါမှာကျမတို့မဟာမိတ်တွေနဲ့ပူးပေါင်းဆောင်ရွက်မှုသက်ဆိုင်ရာအင်အားစုတွေနဲ့ညှိနှိုင်းမှုပေါ့နော်ဒီကအရေးကြီးတယ်အဲ့တော့အဲ့ဒါကိုကျမတို့ရှင်းလင်းတင်ပြခဲ့တာရှိပါတယ်ပြီးခဲ့တဲ့နှစ်မှာပေါ့နော်အဲ phase by phase ကျမတို့သွားခဲ့တာအဲ့တော့ကျမတို့ဒီမဟာမိတ်အားလုံးနှီးပါးကိုကျမတို့ရဲ့ one year plan ကျမတို့ရဲ့မျှော်မှန်းချက်စီးရေးမျှော်မှန်းချက်နိုင်ငံရေးမျှော်မှန်းချက်ဒါတွေကိုရှင်းလင်းတင်ပြဆွေးနွေးခဲ့တာရှိပါတယ်ဆိုတော့ဒါတွေကိုဟိုမြောက်ပိုင်းညီတော်သုံးဖွဲ့ရလဲ appreciate ဖြစ်တယ်အကောင့်မြင်တယ်ဆိုတော့သူတို့တိုင်ပင်မှန်းလို့ရသွားတဲ့အနေထားမျိုးရှိပါတယ်ပေါ့ကျမဒီလောက်ပဲပြောလို့ရမယ်လို့ထင်ပါသေးတယ်အခုချိန်တော့လေဟိုမြောက်ပိုင်းဟကုတ်ဟုတ်အရှင်ကြီးကပြောတော့ပိုကောင်းပါလိမ့်မယ်ရှင်ဟုတ်ကျေโးဇอူးเคโอเคဆိုတော့အခုဆိုရင်ကျွန်တော်တို့နှစ်ပတ်ဟို15 16 18ရက်18ရက်လောက်ဖြစ်သွားပြီเนาะဟုတ်ဆိကုဲ့တော့မြို့ကဟိုဘက်မှာ6မြို့9မြို့စကိုင်းဘက်မှာ3မြို့ထင်တယ်10မြို့ကျော်သွားပြီလို့ပြောလို့ရတယ်เนาะစေစခန်း200ကျော်သွားပြီထင်တယ်ကျဆုံးမှုလည်းအများကြီးရှိတော့ပေါ့တော်တော်ကိုအရှိကောင်းတာပေါ့เนาะအဲ့တချို့ကလည်းဒီကျွန်တော်ဆိုလို့လားဒီမှာ NUG တို့ PDI တို့ဘယ်လိုပူပေါင်းပေါင်နေလဲပေါ့နော်တချို့ဝေဖန်တဲ့လူတွေကလည်းတိုင်းသားတွေဒီမြောက်ပိုင်းပေါ်ဒီဒီလိုအရှိကောင်းတဲ့ချိန်မှာ NUG ကဟိုနဲ့ PDF ပဲ ready မဖြစ်ဘူးလို့လည်းဝေဖန်တာရှိတယ်ဗျဟုတ်ကဲ့အဲ့ဒါတော့ခုနစီရင်နဲ့ဆက်ဆက်နေတာတွေဖြစ်နေဟုတ်တယ်ဟုတ်နတော်ယ်ဟုတ်စီရင်နဲ့ဆက်ဆက်နေတာတော့ဖြစ်တယ်ဒါပေမဲ့ကျွန်မရရှိတဲ့ information အရာပြောရမယ်ဆိုရင်တော့ readiness မဖြစ်တာတော့မဟုတ်ဘူးကျွန်မတို့ readiness ဖြစ်တဲ့နေရာတွေမှာဖြစ်တယ်ဒါကြောင့်မို့လို့စီရင်စီမံချက်တွေကိုဖော်ဆောင်တဲ့အခါမှာစီရင်ရကျွမ်းကျင်တဲ့သူတွေစီရင်ရအတွေ့အကြုံရှိပြီးသားတိုင်းသားမဟာမိတ်တွေနဲ့ကျွန်မတို့ကာကွယ်ရေးဝန်ကြီးဌာနကပူးပေါင်းဆောင်ရွက်ရတာဖြစ်တယ်နော်ဆိုတော့အဲ့ဒီလို့သာစနစ်တကျနဲ့ဒီလိုစီမံကိန်းနေရာပေါ်လာတာမဟုတ်လို့ရှိရင်ကကြတော့ဟိုကျမတို့မြေပြင်မှာတော့လူလူကတိုက်ချင်နေကြတာပေါ့နော်သူအစုအဖွဲ့အစုအဖွဲ့တွေကလည်းအများကြီးရှိတော့ဒီအစုအဖွဲ့တွေ bottom up လို့ဆိုပေမဲ့စီရေးသဘောတရားအများတန်းအခက်ခဲတဲ့ bottom up သွားလို့ရတဲ့သဘောတဘာဝမရှိပါဘူးတကယ့်ကိုဟို code of conduct နဲ့ chain of command နဲ့စီရေးစီမံချက်တွေရေးတာပြုတာအစားတစ်ခါတစ်ခါကျမတို့အရက်ဖက်တာဝန်ထမ်းဆောင်နေတဲ့ဝန်ကြီးဌာနတွေเออไม่ติอยากอูปะเนาะไม่ติอยากอูพี่รอมาตาเลยเอ้ยจม้ารูดาฉိတ်เสร็จพี่รอฉีนี้ตะคู่ยောက်มาตาเลยดาก็ดีตะรินทุบเปียวตินบีดีโลติตินเนี่ยเอ่อเสร็จเสร็จวุ่นนี้ฐานะริยาบลูเปลี่ยนสินท้าตินเนี่ยสุพี่รอติชิยาดาผิดเด้ปะเนาะสุดอซีเยตะรินปอกจ้าหมู่สิสินเยอ่ะเบเน่เบเฉิงเบเนี่ยมาบลูลงเลยสรเอาดสิสินเยตะคู่ลงไปสุยิงโลจิสติกก็อสาเปลี่ยนสินยาดาดิตัดดิชวยเปียงยาดาดิเนาะละแน่ดิโปวาดาดิเออดีရိတ်ခါတည်ယူပို့ဆောင်ပြင်ဆင်မှုတွေအများကြီးလုပ်ခဲ့ရတာပါဆိုတော့အဲ့ဒါတွေကိုအစိုးရသတင်းပေါ့ဒီစစ်စင်ရေးတောင်ဖြစ်လာမှာမဟုတ်ဘူးလို့ကျွန်မတော်မြင်ပါတယ်ဆိုတော့ပြောချင်တာကတော့ NUG PDF MOD ကMOD ကိုစားတော့ကျွန်မမပြောနိုင်ဘူးเนาะဒါပေမဲ့ NUG as a whole အနေနဲ့ကျွန်မသိနေတာကတော့ကျွန်မတို့တွေပူးပေါင်းဆောင်ရွက်မှုတွေ네ပဲအသီးသီးမှာကြဲကြဲပြန့်ပြန့်ရှိခဲ့တယ်လို့ပြင်ဆင်မှုတွေရှိခဲ့တယ်လို့တော့ကျွန်မပြောနိုင်ပါတယ်ရှင်ဟုတ်ဟုတ်တော့ကျွန်တော်မေးချင်တာကအရင်အင်တာဗျူးပေါ့နော်ဆောက်လာလာရှိပြီလေဟုတ်ကဲ့ဆိုတော့အဲ့မှာတော်စင်မာကိုပြောရတာကကျွန်တော်ရဲ့တတိယမှာဒီတွန်လိုင်းရရှိတစ်စက်တက်သွားပြီပေါ့နော်အဲ့လိုကဆိုအခုကနှစ်ခုကိုနှစ်လလောက်လုံးမှာဒီစစ်စင်ရေးပေါ်လာပေါ့အခုချိန်နေပေါ့ကျွန်တော်ရှိစစ်အများကြီးတက်သွားပြီပေါ့ဘယ်လိုများပြောချင်တယ်အခုချိန်နေဟုတ်ကဲ့ကျမအဲ့ဒါတိတ်မကြသေးဘူးထင်ပါတယ်เนาะ6လတော့မပြည့်သေးဘူးထင်ပါတယ်ဟိုဒီကျမတို့ one year plan ရဲ့ဒုတိယ phase စတဲ့အချိန်လောက်မှာဖြစ်လိမ့်မယ်လို့ကျမတို့မှတ်မိတယ်ခုနဲ့ interview တစ်ခုလုပ်တာပေါ့เนาะဆိုတော့အဲ့တုန်းကကျမတို့တော်လန်ရေးကဟုတ်တယ် one year plan လည်းကျမတို့လုပ်ထားတယ်ဒီ2023မှာအဆင့်တစ်ခုပေါ့เนาะရောက်ရလိမ့်မယ်ဆိုပြီးကျမတို့ရည်မှန်းပြီးတော့ဆောင်ရွက်ခဲ့ကြတယ်လို့ကျမပြောခဲ့တာမှတ်မိပါတယ်အဲ့တော့နောက်အဆင့် level တစ်ခုကိုရောက်သွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့နောက်တစ်ဆင့်ပေါ့လေကျမတို့မဟာမိတ်တွေကြားမှာနိုင်ငံရေးပြင်ဆင်မှုတွေ
ဆွေးနွေးမှုတွေညှိနှိုင်းမှုတွေပို့ပြီးတော့လိုအပ်လာတယ်ပေါ့နော်ဆိုတော့ဘယ်ဆင်းရောက်သွားပြီလဲဆိုတော့အားလုံးအမြင်တဲ့အတိုင်းပါပဲမြန်မာပြည်ပြည်ပုံရဲ့ control area တွေကဘာပဲပြောပြောပြောင်းလဲသွားပြီပေါ့နော်အယောင်တွေပြောင်းသွားတဲ့အနေအထားမျိုးရှိပြီမြေပြင်မှာဆိုလို့ရှိရင်လည်းပဲအဲကျမတို့တွေကနောက်တစ်ဆင့်ပြောင်းသွားတဲ့အတွက်ကြောင့်မို့လို့စိန်ခေါ်မှုတော့ပိုများလာတယ်အဲအမြဲတမ်းအောင်မြင်မှုတိုင်းကနောက်ဆက်တွဲစိန်ခေါ်မှုတွေလည်းကပ်ပါလာလေရှိပါတယ်အဲ့ဒီစိန်ခေါ်မှုတွေကိုကျမတို့ဟိုထပ်မံပြီးတော့ပေါ့လေဒီမှန်မှန်ကန်ကန်နဲ့အဲညီညီညာညာနဲ့ကြော်လွှားနိုင်မှုတော့လိုပါတယ်အထူးသဖြင့်ထိန်းချုပ်ဒေသတွေများလာပြီဆိုအဲ့ဒီဒေသတွေမှာအာကျမတို့ဟိုဟိုလူသားချင်းစာနာမှုဆိုင်ရာတွေအုပ်ချုပ်ရေးဖော်ဆောင်မှုတွေတရားဥပဒေစိုးမိုးရေးတွေအဲဒီပေါ့နော်ဒီဝန်ဆောင်မှုပေးတဲ့အလုပ်တွေလှုပ်လာနိုင်ဖို့လို့လည်းကျမတို့လိုပါတယ်။ဒါတွေကကျမတို့အတွက်နောက်ထပ်တဆင့်မှာဖြစ်လာတဲ့စိန်ခေါ်မှုတွေလို့ပြောလို့ရပါတယ်။ဒါတွေကိုလည်းကျမတို့ပြည်သူလူထုအားနဲ့ရောဖြစ်နိုင်ရင်တော့နိုင်ငံတကာအကူအညီပါရင်တော့ပိုမြန်မှာပေါ့လေ။ဒီအဆင့်မှာနိုင်ငံတကာအကူအညီပိုပြီးတော့လိုအပ်လာတယ်လို့ကျမတို့မြင်တယ်။အဲဒါကြောင့်ကျမတို့ကြိုးစားပြီးတော့ဆောင်ရွက်နေရတာဖြစ်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒါလို့ပါခင်ဗျာ။နောက်ဆုံးဒီတိုက်ပွဲဝင်ရဲဘော်တွေ EO တွေပါမယ်ပေါ့နော်။အားလုံးကျွန်တော်ပြည်သူတွေရောပေါ့။ဒီကိုချိုတရင်စကားပါမယ်ပြောချင်တယ်။ဟုတ်ကဲ့ခုနဟိုအရှိရမေးခွန်းနဲ့ပဲပြန်ချိတ်ဆက်ရမယ်လို့မြင်ပါတယ်တိချက်ကတော့ကျွန်မကျေးဇူးတင်ဒီခါခွင့်တင်လုံးကျေးဇူးတင်စကားကိုပြောကျင်တာဖြစ်ပါတယ်ဒီຫນွေဦးတော်နိုင်ရေးကကျွန်မတို့အရှိမပြောခဲ့သလိုပဲကျွန်မတို့မှာရှိခဲ့တဲ့နိုင်ငံရေးဒလိတွေအလေအထတွေကိုလည်းအများကြီးစိန်ခေါ်တဲ့တော်လှန်ရေးဖြစ်တယ်အဲအဲ့ဒီကနေပြီးတော့ကျွန်မတို့ကောင်းကောင်းပေါ့အတိတ်ကာလကနေပြီးတော့ကျွန်မတို့သင်ကန်းစာတွေဒါယူနိုင်မယ်ဆိုလို့ရှိရင်ဒီသင်ကန်းစာတွေကတဲကနေပြီးတော့ကျွန်မတို့အပြေရှားနိုင်မယ်ဆိုလို့ရှိရင်ဒီတော်လှန်ရေးကအာကျမတို့ဒီဒီမိုကရေစီရေးတက်ကြွလှုပ်ရှားတဲ့သူတွေအတွက်ကောကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေအတွက်တိုက်ပွဲဝင်နေခဲ့ကြတဲ့ပေါ့လေ။အင်းကျမတို့မဟာမိတ်တိုင်းသားတွေအတွက်ရောလူမျိုးစုအားလုံးအတွက်အောင်ပွဲဖြစ်ပါလိမ့်မယ်လို့ကျမတို့ပြောချင်တယ်။ဒီအချိန်ကကျမတို့အားလုံးကြားထဲမှာရှိတဲ့ dollar ဒီ political tolerance ပေါ့နော်။နိုင်ငံကြီးအရာစိတ်ရှည်သီးခံမှုတွေအမျှော်မြင်ရှိမှုတွေကအခရာဖြစ်လာပြီလို့ကျမအနေနဲ့မြင်ပါတယ်။အဲ့တော့ဒီအမျှော်မြင်ရှိရှိနဲ့ကျမတို့ပြည်တော်စုအစ်စ်ကိုထူထောင်ကြနိုင်မယ်ဆိုလို့ရှိရင်တော့ဒီຫນွေဦးဒေါ်လာရေးအောင်မြင်မှုပန်းနိုင်ကကျမတို့အတူတူရောက်ရှိနိုင်မှာပေါ့နော်တစုတပွဲရပဲရောက်သွားတာမျိုးမဟုတ်ဘဲနဲ့အားလုံးအတူတူကဒီပန်းနိုင်ကိုရောက်သွားနိုင်လိမ့်မယ်လို့ကျမတို့မျှော်လင့်ပါတယ်ဟုတ်ကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတက်ပါဗျာကျွန်တော်နိုင်ငံချေကြီးဝင်ပြောစင်ပါကျေးဇူးတက်ပါ